မင်္ဂလာပါဒီနေ့ကျွန်တော်တို့ပြောမယ့်စကားဝိုင်းကတော့အင်္ဂလိပ်လိုတော့ဒီ accountability and transparency ပေါ့နော်ကျွန်တော်ဗမာလိုပြောလို့ရှိရင်တော့တာဝန်ယူမှုနဲ့ထင်သာမြင်သာရှိမှုပေါ့နော်အဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးမယ်အဲ့တော့မဆွေးနွေးခင်မှာကျွန်တော်တို့ရဲ့ညီကိုတွေကိုကျွန်တော်တို့တစ်ချက်ပြစ်တတ်တဲ့မေးစပ်ပေးချင်တယ်နော်ဒါကကိုမြတ်ဆိုကိုမြတ်ဆိုကဒီ88ရေတော်ပုံကာလမှာဘက္ကတာဘုံကော်မတီဝင်ဟောင်းဒီအမေရိကန်ပြည်ထောင်စုဒီ Fort Wayne မြို့မှာတော့ဒီ business နဲ့ MBA ပြီးထားတဲ့ကျောင်းသားတူဖြစ်တယ်။အဲကျောင်းသားဖို့တော့ပေါ့နော်အခုကဒီစက်ရုံတစ်ခုမှာ manufacturing စက်ရုံတစ်ခုမှာ supervisor ပေါ့နော်လုံတာဝန်ထမ်းဆောင်နေပုဂ္ဂိုလ်တယောက်ဖြစ်တယ်။အဲဒီဘက်ကဆရာငင်းချမ်းဝင်းဆရာငင်းချမ်းဝင်းကတော့ဒီ American ပြည်ထောင်စုမှာဒီ Western Illinois University ပေါ့နော်အဲဒီတက္ကသိုလ်ကနေပြီးတော့ဒီ business management နဲ့ bachelor degree ပြီးထားတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။နောက်လောလောဆယ်ဒီဘန်တစ်ခုမှာအရာရှိဖြစ်တာဝန်ထမ်းဆောင်နေတယ်။နော်။ဒီဘက်ကတော့ကျွန်တော်တို့ဒါပွဲတိုင်းကြောကူကူပေါ့နော်။ ABSCF အထွေထွေတွေးရေးမှူးဟောင်းမြန်မာပြည်မှာလည်းအင်ဂျင်နီယာတာဝန်ထမ်းဆောင်ခဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။အဲကျွန်တော်ကတော့ခဏခဏပြောနေလို့ဒီသိမှာပါ။ကျွန်တော်မြန်မာပြည်မှာတော့ပဲဆိုင်ရာဆရာဝန်လုပ်ခဲ့တယ်။ဒီမှာကျွန်တော်အင်ဒီယားနာတက်ကတူကနေ MBA ပြီးပြီးတော့ဟိုလောလောဆယ်တော့ကျွန်တော်ဒီကျမရင်းနဲ့ပတ်သက်တဲ့ဒီဌာနကုမ္ပဏီကြီးတခုမှာကျွန်တော်တာဝန်ထမ်းဆောင်နေရပေါ့เนาะအဲ့တော့ကျွန်တော်တို့စကားပြန်ကောက်ရရင်တာဝန်ယူမှုနဲ့ထင်သာမြင်သာရှိမှုဆိုတဲ့ဝါဟာရကျွန်တော်တို့ဒီဘဝတော်ဒီနောက်ပိုင်းမှာပေါ့เนาะဒီပြည်မြန်မာပြည်မှာဒီမိုကရေစီအသွင်ပြောင်းကာလမှာဒီစကားကိုထပ်ခါကျွန်တော်တို့ကြားနေရတယ်เนาะစောစောကလည်းကျွန်တော်တို့ပြီးခဲ့တဲ့စကားဝိုင်းမှာကျွန်တော်တို့ဒီလက်ပတ်တန်းတောင်ကြီးနေစင်မှန်ကိန်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ accountability ပေါ့တာဝန်ယူမှုကိစ္စကိုကျွန်တော်တို့ပြောခဲ့တယ်အဲ့တော့ကျွန်တော်ညီကိုတွေကျွန်တော်မေးချင်တာဒီတာဝန်ယူမှုနဲ့ထင်သာမြင်သာရှိမှုကိုဘလို့ခေါ်လဲဘလို့အတိတ်ပဲခံယူလဲလက်တွေ့ဘဝမှာရောအဲ့ဒါတွေဒီကျွန်တော်တို့အမေရိကန်ပြည်ထောင်စုမှာနေထိုင်နေကာလမှာဒီဓာတ်တွေကိုဘယ်နေရာတွေမှာဘလို့တွေ့ရှိရလဲဆိုတာကျွန်တော်တင်းတင်းလေးဖလှယ်ရအောင်ဗျာเนาะဆိုတော့အဲ့ဒါကိုမြတ်ဆိုးကစအောင်ဗျာဒီအမေရိကန်နိုင်ငံမှာမဟုတ်ပါဘူးဒီကမ္ဘာလုံးမှာရှိတဲ့ဟလာစီးပွားရေးနယ်ပယ်နိုင်ငံရေးနယ်ပယ်အဲ့ဒါလူမှုရေးနယ်ပယ်ဒီမှာခုနကပြောလို့ပေါ့ဒီ transparency ပွင့်လင်းမြန်သာမှုဆိုတဲ့အဥ္စာကိုအဓိကပေါ့နော်တံပေါ်ထားပြီးတော့ပြောလာကြတယ် transparency ပွင့်လင်းမြန်သာမှုလို့ပြောတဲ့နောက်မှာခုနကပြောတဲ့ responsibility and accountability ပေါ့တာဝန်ယူမှုနဲ့တာဝန်ခံမှုဆိုတာပါလာဆိုတော့အဓိကကတော့ဘယ်လိုလဲဆိုတဲ့အခါကျတော့ဒီ PMP ပေါ့ဗျာဒီ policy and practice ပေါ့ဗျာစီးပွားရေးနယ်ပယ်မှာပဲဖြစ်ဖြစ်နိုင်ငံရေးနယ်ပယ်မှာပဲဖြစ်ဖြစ်လူမှုရေးနယ်ပယ်မှာပဲဖြစ်ဖြစ်ဟလာဒီဥပဒေရေးဆွဲတဲ့နေရာမှာဟာလုတ်ပိုင်ခွင့်တွေလုတ်ဆောင်ချက်တွေအပေါ်မှာဘယ်လောက်ထိပွင့်လင်းမြင်သာမှုရှိမလဲဘယ်လိုတာဝန်ခံမှုရှိမလဲဟလာဘယ်လိုတာဝန်ယူမှုရှိမလဲဆိုတဲ့အဥ္စာပုံမှာမူတည်ပြီးတော့ဟာဟို decision making ပေါ့ဆုံးဖြတ်ချက်ချပဲဆုံးဖြတ်ချက်ချကြပေါ့ဆိုတဲ့အခါကျတော့ဒီဥပမာပေါ့ဗျာကျွန်တော်တို့ဒီတာဝန်ယူမှုနဲ့တာဝန်ခံမှုပါဘယ်လောက်ထိconsistency ရှိမယ် consistency ဆိုတာခုနပြောလို့ပေါ့ဘယ်လောက်ထိအများနဲ့ပုံမှန်ကျင့်သုံးမလဲကျင့်သုံးတယ်လဲလှုပ်ဆောင်တယ်လဲဆိုတဲ့အပေါ်မှာမူတည်ရောပေါ့ဗျာအဲ့တော့ဥပမာကျွန်တော်တခုပြောပြမယ်ပေါ့ဗျာဥပမာပြီးမှာဒါဟာလာတရားရေးနယ်ပယ်တခုမှာပေါ့ဟာလာ main clay clay တယောက်ကိုတရားသူကြီးရဲ့မိန်းမကနေပြီးတော့မိဘူးတိုက်လိုက်တယ်ဟာလာအမျက်နှာဒန်မိဘူးနဲ့ကတ်လိုက်တာပေါ့ဟုတ်တယ်လားဒန်အရရွားတယ်ဒီလိုမျိုးကိစ္စမျိုးကြတော့အမှုတင်ဖို့ကအတော်ကြီးကိုအချိန်ယူရတာဟာလာမနေ့ပြီးခဲ့တဲ့ဘက်ကရှင်းနေဆန္ဒပြပွဲမှာဟာလာ net တနေမှာဆန္ဒပြတဲ့အခါကျတော့ရေးရချက်ချင်းတည်းအေးယူတယ်ဆိုတဲ့အခါကျတော့သူတို့ခုနပြောတဲ့အပေါ်ကဘလောက်ကြီးပဲဒီ policy ကဘလောက်ကြီးပဲပြောင်းပြောင်းခုနပြောတဲ့ practice ခုနပြောတဲ့ဒီလက်တွေ့ချက်သုံးတဲ့နေရာမှာကျင့်သုံးတဲ့နေရာမှာဘလောက်ထိတဆိုင်မမတ်ဟိုဒါပေါ့ဟိုရှိတယ်လဲဆိုတဲ့အပေါ်မှာမူတည်တာပေါ့ဗျာအာနောက်တစ်ခုကျွန်တော်ဥပမာပေးရမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့ဟလာရွေးကောက်ပွဲကြားပြရွေးကောက်ပွဲကာလမှာဟလာဗမာပြည်မှာရွေးကောက်ပွဲကျင်းပတယ်ကျင်းပတဲ့အခါကျတော့ဘာဖြစ်လဲဆိုတော့တော်တော်များများနိုင်ငံခြားသားတွေတွားကြတယ်တွားလည်ပတ်ကြတယ်တွားလည်ပတ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ချက်ချင်းဟောက်တဲ့ဈေးနှုန်းတွေချက်ချင်းတက်တယ်ဟလာဟို300တွေ400တွေဖြတ်သွားတယ်တချို့ကပုံမှန်ဈေးတက်ပုံတက်သွားတာပေါ့ပုံမှန်ဈေးတက်ပုံတက်သွားတယ်ပေါ့အဲ့တော့ဘာဖြစ်လဲဆိုတော့တိုင်းဒီနိုင်ငံခြားသားတွေကဟိုလဲရောက်လဲရောက်တော့ဟလာမင်းတို့ဒီဈေးပေးရမယ်ဆိုတော့ခုနပြောထားတဲ့သူတို့ဟိုပထမဆုံးကဘုတ်လောက်ထားတာပေါ့ဗျာယူထားတဲ့ဥစ္စာရဲ့ဂတိဥစ္စာတွေက
ဟိုဘယ်လိုခေါ်မလဲဆိုတော့ပြက်ပြက်သွားတာပေါ့ပြက်ပြက်သွားတာပေါ့ကျိုးကျိုးတင်ပြီးတော့အခန်းကိုယူထားတော့ဘာဖြစ်လဲဆိုတော့နိုင်ငံသားတွေကနေရနေရမရှိတော့လိုက်ရှာအဲ့တော့နောက်ခုနကပြောတဲ့အခါကျတော့အစိုးရကဘာလုပ်လဲဆိုတော့ဟလာဟိုတယ်ရဲ့အနေဥသာပေါ့အနည်းဆုံး150ဆိုတဲ့ပုံစံမျိုးနဲ့အတင်းအဓမ္မဒီခုနကဈေးကွက်စီဝါရေးစနစ်ကိုခုနကဒီဟိုဘိုးကချုပ်ကန်တယ်ဆိုတာနေတော့ဖိနေလိုက်ပြန်ဖိနေတဲ့ပုံစံမျိုးဖြစ်တာပေါ့အဲ့ဒီအခါကျတော့ခုနကပြောလို့ပေါ့အပေါ်မှာဒီ policy and practice ဆိုတော့ policy တွေဘလောက်ကြီးပဲမှန်မှန်ကန်ကန်ကျင့်သုံးနေပါစေဟုတ်လားလက်တွေ့ကျင့်သုံးတဲ့အပိုင်းမှာတာဝန်ခံမှုတာဝန်ယူမှုဟုတ်လားမရှိတဲ့အခါကျလို့ရှိရင်ပေါ့ဘလူးဥသာပေါ့စီပိုင်းဘလူးဆက်ပြီးတော့ဘလူးပုံမှန်သွားမလဲပေါ့เนาะဂျုံချင်မှုဘလူးရအောင်ကြည့်ရမလဲဆိုတဲ့ဥစ္စာမျိုးဥစ္စာပေါ့เนาะအဲ့ဒါအဓိကကြရပေါ့ဟုတ်လားဟိုကျွန်တော်တို့ဒီဒီကျင်းဒီတောင်းစီမံကိန်းမဲ့ဖြစ်ဖြစ်ဟုတ်လားအခုနပြောတဲ့အာဒီဗမာပြည်မှာဒီဘလူးခေါမလဲဒီ management မှာပေါ့ဗျာ industrial management မိုင်းမှာဖြစ်ဖြစ်ဟုတ်လား international standard တွေဖြစ်ဖို့ဟုတ်လားနိုင်ငံတကာအစံတုံးဆန္ဒတွေပြည့်ဖို့အတွက်ဟုတ်လားဒီလိုလုတ်ဆောင်တဲ့နေရာတွေမှာဟုတ်လားဘလောက်ထိပွင့်လင်းမြင့်တာမှုရှိမလဲဆိုတော့အဲ့ခါကျတော့ဗမာပြည်မှာအခု direct investment ပေါ့ဗျာနိုင်ငံရင်းနှီးမှုမှောင်လို့ဗမာပြည်ရဲ့ဝင်တယ်ဒါပေမဲ့လည်းအဲလေ့လာကြည့်ပါဗမာပြည်မှာရှိတဲ့ကြိုက်တဲ့ company ကိုခင်ဗျာ internet ကိုဖွင့်ကြည့်လိုက်အဲ့ company တွေရဲ့ website တွေမှာfinancial statement ဆိုတာမရှိဘူးသူတို့ဘာလုပ်ဆောင်နေလဲဆိုတဲ့သတင်းအချက်အလက်မှန်တွေမရှိဘူးဆိုတဲ့အခါကျတော့ရာရောက်ယင်းနှိမ့်မြုံနိုင်မဲ့လူတွေဟာအခုသူတို့ stock တောင်ဖွင့်ဟိုလာ exchange market တောင်ဖွင့်မှာပြောတယ်ဒီလိုမျိုးသတင်းအချက်အလက်မရှိဘဲနဲ့ဘလို့ဟာလို့ရှေ့ဆက်သွားမှာရှေ့ဆက်သွားမှာလဲဆိုတာကတော့မေကွန်ထုတ်စရာဖြစ်တယ်ကိုမြတ်ဆိုးပြောတဲ့အထက်မှာဒီ company တွေပေါ့နော် company တွေကကျွန်တော်တို့ဒီမှာကျွန်တော်တို့ data ဖတ်တာလောက်ဆိုရင် company တွေကသူတို့ရဲ့ရာသုံးခံမှန်းခြေငွေစင်းကိုတစ်နှစ်တစ်ခါသူတို့ထုတ်ပြန်ကြေညာလေးရှိတယ်နောက်သူတို့ရဲ့ဥပဒေတွေသူတို့ရဲ့ပေါ်ဆောင်တဲ့လုပ်ငန်းတွေကိုလည်းသူတို့ကြေညာရတယ်เนาะဒါမြန်ပြီးလူတွေဖတ်နိုင်အောင်သူတို့ဒီ internet သူတို့ website တွေမှာတင်ပေးရတယ်ဒါမှသူတို့ဘာတွေလုပ်နေတယ်ဆိုတာသိမှာပေါ့เนาะအဲ့လိုကြေညာထားခြင်းမရှိဘူးဆိုရင်တော့ဒီ company ဘာတွေဖြစ်နေတယ်ဘာတွေလုပ်နေတယ်ဘယ်လောက်ပိုင်နေတယ်ဘယ်လောက်ဝင်ငွေရှိတယ်ဘယ်လောက်ချုပ်နေစဘယ်သူမှမသိရင်တော့เนาะဒါကိုလည်းကျွန်တော်တို့ကအခုဒီတောင်ဆန်းစုကြည်အပါဝင် Democracy in House ဆိုတာထောက်ပြနေတာပေါ့เนาะကဲဆရာညင်းချောင်းဝင်ဆရာညင်းဝန်ချောင်းဝင်ကအဲ့ဒါ business management နဲ့ဒီမှာကြောင်းပြီးထားတယ်အခုဘာမှလည်းလက်တွေ့လုပ်ငန်းခွင့်ဝတ်တယ်ဝင်နေတယ်အဲ့တော့ဆရာညင်းချောင်းဝင်ဘာတွေဘာများပြောချင်လဲဒီကိစ္စအောင် okay ဆိုတော့ဟိုပါလေ accountability ကဒီ paper ဝင်ခြင်းကိုလည်းမကြည့်ကိုယ့်ကိုယ်အရင်ကြည့်ပြီးတော့ဘာပဲလုပ်လို့ကိုယ်နဲ့ပဲအရင်စားပဲကောင်းပါတယ်ဆိုတော့ဟိုပါကိုယ်မှဆိုလဲကိုယ်ပဲကိုယ် accountability ကိုယ်လည်းကိုယ်ဆိုတာလည်းမိသားစုဝင်ရှိတယ်မိသားစုမှဆိုလဲမိသားစုဝင်နေတဲ့အရာဖြစ်တယ်မိသားစုဝင်တယောက်လိုပဲဒီမိသားစုမှလည်း accountability ကလူတိုင်းလူတိုင်းမှာမရှိလို့ရှင်တယောက်တည်းရရှိလို့ရှင်လည်းအိမ်မိသားစုကြီးကဒီတက်တဲ့နယ်ဖြစ်ဖို့ဆိုအရန်အောင်ခက်တယ်ဥပမာပြောရမယ်ဆိုမြန်မာနိုင်ငံမှာကမြန်မာနိုင်ငံနဲ့ကျွန်တော်လည်းဒီမှာရောက်နေမြန်မာနိုင်ငံမှာကြီးလာတာဟုတ်မြန်မာတယောက်ပဲဖြစ်တယ်ဖြစ်တဲ့အခါကျတော့မိသားစုကဥပမာသားသမီး၄ယောက်ရှိရယ်ကမိဘကိုလှုပ်ချိုးခြင်းနဲ့ဆိုရင်သားသမီးတယောက်က accountability ဟိုတာဝန်ယူတတ်ပြီးတာဝန်သိတတ်ပြီးလုပ်မယ်ကျန်တဲ့၃ယောက်ကတာဝန်မယူတတ်ဘူးဆိုလည်းဒီတယောက်တည်းပဲထိမှာပဲဆိုတော့ရှင်းရှင်းပြောရရင်ဒီ accountability ဆိုတာတယောက်နဲ့စမယ်ပြန်တင်မောက်ကန်သွားမယ်အဲ့လိုပဲမိသားစုမိသားစုမှာပတ်ဝန်းကျင်မှာလည်းဒီတိုင်းပဲမိသားစုပြီးမှပတ်ဝန်းကျင်ပြီးမှနောက်ဆုံးကြမှာနိုင်ငံဆိုတာဖြစ်လာတာဟုတ်နိုင်ငံပြီးတဲ့အခါကျမှကဘာမြေပြင်မှာဘယ်သူပါလိုလဲဆိုတာကိုဆက်လက်ပြီးကူညီရအောင်ဆိုတော့အားလုံးကဒီလူတိုင်းလူတိုင်းဒီ accountability ထားမယ်ဆိုရင်တော့ဖြစ်လာမှာပဲဒီတိုင်းပဲအလုံးမှာလည်းဒီတိုင်းပဲ manager ဆိုရင် manager ရဲ့တာဝန်ရှိတယ်ဝန်ထမ်းဆိုရင်ဝန်ထမ်းရဲ့တာဝန်ရှိတယ် manager သူ့တာဝန်သူယူမှဒီဝန်ထမ်းတွေရဲ့ရှေ့ရေးတွေလုပ်ငန်းတွေအလုံးအောင်မြင်မှာဖြစ်တယ်လို့အဲ့ဝန်ထမ်းတွေကလည်းသူတို့ပိုင်ဆိုင်တဲ့ဟာနေရာကြတဲ့နေရာမှာသူတို့တာဝန်ယူနိုင်မှဆက်လက်ပြီးတော့အောင်မြင်မှာဖြစ်တယ်။နောက်နှစ်ခုစလုံးကအဲ့ဒါကြောင့်ဟိုဘလိုပဲဖြစ်ဖြစ်လူတိုင်းမှာ accountability ရှိဖို့လိုတယ်။နောက်တစ်ခုကဒီ accountability ရှိသွားပြီဆိုရင် transparency ဆိုတာနောက်တစ်ခုရှိရယ်ကျွန်တော်တို့ဒီဟိုအစတော့ဒီဟို restaurant တစ်ခုမှာလုပ်တယ်ပေါ့နော်။ manager လုပ်ခဲ့ခါကျ profit and loss အခုနကပြောသလိုပဲရှုံးမြတ်ပေါ့ရှုံးအမြတ်ပေါ့နော်အခုနကပြောသလိုပဲ company တစ်ခုမှာဆိုလို့ရှိရင်သူတို့ရဲ့တနေ့ကအသုံးစရိတ်ဘယ်လောက်ရှိလဲဘယ်လောက်ပြန်ဝင်လဲဆိုတာ transparency အကုန်လုံးမြင်နေရတာပေါ့မြင်နေရတဲ့ခါကျတော့ဒီတိုင်းပဲ profit and loss ဆိုတာတလားတစ်ခါကြီးရတဲ့ခါကျတော့ဘယ်နေရာမှာဘယ်လောက်ဆုံးရှုံးသွားပြီလဲဘယ်နေရာမှာဘယ်လောက်မြတ်နေပြီလဲဆိုတာအကုန်လုံးမြင်ရတယ်အဲ့ဒါတွေအားလုံးကိုပြန်မြင်တဲ့ခါကျမှကိုရီးယားကိုယ့်ရဲ့တာဝန်ယူတတ်မှုနဲ့ကြည့်ပြီးတော့ကဲဒီနေရာလေးမှာကိုကအားနေသွားတယ်အဲ့ဒါကိုတစ်ခါပြန်ပြင်ဆင်ပြီးအားနေသွားတဲ့အချက်ကိုဘယ်လိုအားတောင်ပြန်လုပ်မလဲအဲ့ဒါတွေအားလုံးကတာဝန်ယူမှုတွေကြီးပဲတာဝန်ရတဲ့ကုလုံးနဲ့ပြောသလိုတယောက်တည်းယူလို့မရအောင်လူတိုင်းယူမှရမှာဆိုတော့အဲ့တစ်ဆက်တည်းမှာပဲဒါတွေကအားလုံးကိုတိတာအောင်လို့ကိုကထုတ်ပြလိုက်တာပဲ transparency ဆိုတာအားလုံးတိတာမြင်တာဖြစ်သွားပြီโอเคဒီလောက်လုပ်ရင်ဒီလောက်ရမယ်โอเคနောက်လာကြရင်ဒီတဲ့ပူအောင်မြင်အောင်လုပ်မယ်ဆိုတော့ဒီတဲ့ပူအောင်မြင်အောင်လုပ်ဖို့ကတူးတူးတယောက်ချင်းစီအားလုံးကတကယ်တာဝန်ယူနိုင်မလားတာဝန်ယူမှရောက်စီ
အဖွဲ့အစည်းလိုက်ကြီးသွားတာဟုတ်အားလုံးကနေအောင်မြင်မျိုးဖြစ်လာမှာပေါ့ဆိုတော့မြန်မာနိုင်ငံဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ရန်ကုန်ခဏခဏသွားရဲပေါ့နော်တနေရာထဲမှာမဟုတ်ဘူးအားနဲ့ချက်ကိုတစ်ခုအနေနဲ့ပဲဥပမာပြောမှာတစ်ခုအနေနဲ့ပါဆိုဥပမာတက္ကစီစီးတယ်တက္ကစီစီးရဆိုလို့ရှိရင်အနည်းဆုံးဈေးညှိရတယ်โอเคဈေးညှိပြီဆိုလို့ရှိရင်နောက်ဆုံးဈေးညှိလိုက်လို့ရှိရင်တော့တက္ကစီသမားရှင်းတဲ့ချိန်မှာရှင်းတတ်မယ်ဒါပေမဲ့မရှင်းတတ်မယ်သူတို့လိုက်တယ်လိုက်လာပြီးရဲ့နောက်တော့ကသူကတာဝန်ယူထားပြီးပါပြီကိုကလည်း customer စိတ်တမ်းကြောင့်သူပို့ရမယ် customer သူလိုချင်တဲ့ပုံစံကိုပေးမယ်ကျင်းတဲ့သွားပြီဒါပေမဲ့အဲ့ဒီဟာကို customer စိတ်တမ်းကြောင့်ဝန်ဆောင်မှုပေးဖို့ကဘယ်သူတာဝန်လဲတက္ကစီသမားရဲ့တာဝန်ရှိတယ်ဆိုတော့ကားပေါ်ရောက်သွားပြီးမှကိုကတာဝန်မယူချင်တော့ဘူးဖြစ်တယ်လို့လုပ်မယ်ဆိုလို့ရှိရင်ဒီအဲ့လူတို့လည်းမကောင်းဘူးတက္ကစီစီးရဲ့လူကလည်းစိတ်ခုမယ်အဲ့တိုင်းပဲဒီတိုင်းပဲသူတို့တယောက်တည်းဖြစ်မှာမဟုတ်ပတ်ဝန်းကျင်တစ်ခုလုံးနဲ့နောက်ဆုံးနိုင်ငံသားတယောက်ကသွားစီမှာနိုင်ငံတက္ကစီသမားတယောက်လောက်လိုက်တာကြောင့်โอเคကျင်းတဲ့တက္ကစီသမားတွေကိုလည်းညှို့ထိုးတော့မှာပေါ့ဟုတ်တယ်မအဲ့တော့ကိုကိုရိုင်းတို့တာဝန်ယူဖို့လိုတယ်ကိုတာဝန်ယူဖို့အရင်လိုတယ်ပြီးတော့မပဝန်းကျင်ပါနော်ကောင်းပါတယ်ဒီကကိုဆရာညင်းချောင်းဝင်ထောက်ပြတာကဲကိုကိုဦးကတော့ဟာလာမာကြီးမလေးအင်ဂျင်နီယာတာဝန်ထမ်းဆောင်ခဲ့တယ်ဒီ ABSDF ចောင်းသားတက်မတော်ပါလေဟာလာထွေထွေတွင်းမှုတွေတာဝန်ယူခဲ့တယ်အဲ့တော့ဒီတာဝန်ကြီးတွေကိုယူခဲ့တယ်ကိုကိုဦးအနေနဲ့ဘာများပြောချင်လဲပြောမစဗမာကြီးမှာအဲ့လိုမျိုးပါလေတာဝန်ယူမှုနဲ့တာဝန်ခံမှုမရှိတော့ပဲကျွန်တော်နှစ်ပေါင်း40 50မှာဗမာပြည်ကမွဲတီကြပါတယ်အစီအစဉ်ဖြစ်သွားတယ်အဓိကအစိုးရတရက်ကနော်လူတို့ကိုသူလုတ်ခဲ့တဲ့လုတ်ရတဲ့ပတ်သက်ပြီးကောင်းတဲ့ဆိုးတဲ့တခါမှလည်းထုတ်ပြောတာလည်းမရှိဘူးတန်းပြည်နဲ့ပတ်သက်တဲ့ရတဲ့ဘုံကဘလောက်ရှိတာလည်းမဟုတ်ဘူးဘလောက်တုံးတယ်ဘလောက်ဖြုံးခဲ့တာလည်းပြတာလည်းမရှိဘူးအဓိကကတော့ကျွန်တော်တို့မြန်မာနိုင်ငံမှာခုနပြောတဲ့တာဝန်ယူမှုနဲ့တာဝန်ခံမှုမရှိခဲ့လို့သူဖြစ်ခဲ့တာအဲ့ဒါဘာလို့ဆိုအဓိကကဒီမီဒီယာတွေမရှိဘူးမရှိတဲ့ခါကြတာကျွန်တော်တို့ဗမာပြည်မှာရှိတိရှိထိုက်တဲ့အစိုးရတရားမှာဒီမျိုးစီအစိုးရတရားမှာရှိတိရှိထိုက်တဲ့ဒီ accountability နဲ့ဒီ responsibility ပေါ့ဒီနှစ်ခုကို balance လုပ်နိုင်တာမရှိဘူးဟိုမီဒီယာတွေပွင့်လင်းလာမှာဘယ်အစိုးရဝန်ထမ်းကမဟုတ်တာလုပ်တယ်လက်စားတယ်စသည်အဖြစ်လူတို့ကိုချပြခြင်းအဖြစ်လူတို့ကဒါကိုစောင့်ကြည့်ပြီးတော့ပြောလိုက်ဟိုပြောခြင်းအဖြစ်အစိုးရတရားကသူ့ရဲ့ပြည်ဟောင်းပြောင်းလဲမှုကိုတဖြည်းဖြည်းလုပ်သွားလိမ့်မယ်အခုကတော့ဗမာပြည်ရဲ့ဒီမျိုးစီအစဆိုတော့ဒီဟာကိုအစပြောလာတာတိတ်တော့မဆန်းဘူးတောင်းဆိုလာတာအဓိကကဖွလင်းညီတော်မရှိရမယ်ဆိုတာတရားကနော်သူတို့လောလောဆယ်လက်စားတယ်ဝင်ရှိတယ်အများရှိတယ်ဒီလူတွေကပွလင်းညီတော်မှုကအရန်ကိုကြောက်တယ်အမှဥကောင်တန်းလင်းဆယ်ပြောသွားရှိတယ်ဟားတဲ့သူတို့အာနာဆွလွန်မှာဘယ်လောက်ကြီးကြောက်လဲဆိုတာအဲ့ဒါကြောင့်ဗမာကြီးမှာအာနာစနစ်ကကြံနေသေးတယ်ကဲတမနာဖြစ်တဲ့လူတယောက်ကတဲ့ဖက်စစ်ပုံအခြေခံဥပဒေညီဖို့လိုပါတယ်တဲ့အဓိကကတော့ဒေါအောင်ဆုံးစီတမနာဖြစ်လာကြောက်တယ်သူတို့ကသဘောရတာဗမာကြီးမှာတရားဥပဒေစုံမိုးလည်းမရှိသေးဘူးပွလင်းညီတော်မှုမရှိသေးဘူးဒါကြောင့်နိုင်ငံဆဲရဲမွဲတည်ပြီးတော့chance you ခုတ်ရောင်းတဲ့နိုင်ငံ policy တွေတွားကြပြက်မွဲတည်နေတာတခုကနေပြန်ထမယ်ခါကြတော့ဒါကိုလူတို့အနေနဲ့ဒါပွင့်လင်းညင်တာမှုဒါတောင်းဆိုလာတာဖြစ်တယ်။နိုင်ငံရေးသမားချပြောတာမှုလူကတိုင်းတောင်းဆိုနေတာအခုလက်ပေါ်နေကိစ္စပဲကြည့်ကြည့်အလုံးသမားကိစ္စပဲသူတို့နော်အလုံးသမားသမားကလည်း first way ရမစရာကသူတို့အနေနဲ့တည်တည်ထိုက်တယ်သူတို့ခွေးရဲတွေကိုဒီပေါင်းနဲ့တောင်းလာတာအဲ့တော့တောင်းဝခံမလို့တာဒီနေ့အချိန်မှာတောင်းဝခံရတော့မယ်အရင်တော့အာနာချင်လက်ထက်မှာသူတို့တောင်းဝခံလက်ကိစ္စမရှိဘူးအပေါ်ပိုင်းကရှင်းလိုက်လိမ့်မယ်အဲ့တော့ရဲခေါ်ပြီးတော့လုံနေနဲ့ထိုင်းလိုက်လိုက်မယ်။ဘတ်တော့မတာဝန်ခံရမရှင်းဘူး။ဒီနေ့ဒီချေရတဖြည်းဖြည်းပြောင်းလာတဲ့ဘက်ခါကြတာသူတို့အနေနဲ့တာဝန်ခံရမယ့်အစိတ်ပိုင်းတစ်ခုကိုသူကလုပ်ရတော့မယ်။ပြင်ရပြောင်းလဲမှုရအစအကိုတော့သွားနေတယ်။အောင်မြင်မအောင်မြင်တော့ကြောင့်မသိဘူး။ဒါကျွန်တော်အမြင်ဟုတ်ပြီ။ကိုကိုဦးပြောကြတဲ့ထဲထဲမှာမီဒီယာတွေပါလာတယ်။နော်။ကျွန်တော်နားလေတလောက်ကတော့မီဒီယာသတင်းတွေကလွတ်လပ်တဲ့သတင်းတွေကသတင်းအမှန်တရားပြည်သူကြားထဲပြန့်နှံ့လာရင်ဒီကနိုင်ငံရေးမှာပဲဖြစ်ဖြစ်စီးပွားရေးလောကမှာပဲဘာတွေဖြစ်နေလဲဆိုတော့တို့ပို့ပြီးနိုးကြသိရှိလာတယ်။တို့ပို့ပြီးနိုးကြသိရှိလာတဲ့အတွက်တို့ပုံပါဝင်ပတ်သက်လာတယ်။เนาะအဲ့တော့လူတိုင်းနိုင်ငံရေးလောကရေးနဲ့အဲတိုင်းပြည်အရေးကိုပါဝင်ပတ်သက်ဖို့ကလွတ်လပ်တဲ့သတင်းဌာနတွေရှိဖို့လိုတယ်။เนาะကျွန်တော်တို့ဗမာပြည်မှာမီဒီယာအစိုးရပိုင်းဖြစ်နေတယ်။လွတ်လပ်တဲ့သတင်းမီဒီယာတွေကပေါ်တော့ပေါ်လာတယ်။ဒါပေမဲ့တလောက်ကြီးမတွင်ကျဲသေးဘူး။เนาะနောက်တစ်ချက်ကဒီတာဝန်ယူမှုနဲ့ထင်သာမြင်သာမှုနဲ့ဘာနဲ့တွားပြီးတော့ဆက်နွယ်နေလဲဆိုတော့ corruption ဆိုတဲ့အကြီးလိုက်စားမှုနဲ့တွားပြီးဆက်နွယ်နေတယ်အဲ့ဒါတာဝန်ယူမှုလည်းမရှိဘူးထင်သာမြင်သာမှုလည်းမရှိရင်အစိုးရဝန်ထမ်းတွေကကြိုက်သလိုအကြီးလိုက်စားမှာပေါ့เนาะအဲ့တော့ဒီ290မှာဆင်အာနာရှင်အောင်မှာအကြီးလိုက်စားမှုရဲ့ယဉ်ကျေးမှုကြီးပေါ့เนาะအကြီးလိုက်စားမှုယဉ်ကျေးမှုကြီးအဆမတန်ကြီးထွားလာတာအရင်တော့ဗျာကျွန်တော်တို့ငငယ်တုန်းကလားကဘယ်လောက်ရတယ်outside ကဘယ်လောက်ရတယ်ဆိုဘယ်မှမပြောရဲဘူးကျွန်တော်တက်ကတော့ចောင်းပြီးကနေတော့ဟာ1980ပတ်ဝန်းကျင်じゃတော့အဲကျွန်မတားလေးကလာကတော့အဲ
250ပဲရတယ်ဒါပေမဲ့ outside က3000ကိုရတယ်တက်စီဆိုင်မှာလုပ်တယ်လို့ပြောတာလူကြားထဲမှာအမေတွေကိုယ်တိုင်ကပြောရတဲ့ယဉ်ကျေးမှုကြီးဖြစ်လာတယ်ဒီနေ့ဆိုလို့ရှိရင်မင်းမခိုးလို့မင်းဆင်းနေတာမင်းညံ့လို့ပဲဆိုတော့အဆင်ထိဖြစ်သွားပြီเนาะဒီပြက်စီးလာတာပေါ့เนาะတာဝန်ယူမှုနဲ့ထင်သာမြင်သာမှုမရှိတဲ့အတွက်ဒီအခရိလိုက်စားမှုအဆမတနေနေထိမြတ်တိမ်မြတ်ရဖြစ်လာတယ်အဲ့တော့ကျွန်တော်နောက်တစ်ခုကိုညီကိုတွေကိုမေးချင်တာအဲ့တော့